မင်္ဂလာပါခင်ဗျကျွန်တော်ရဲ့ချစ်တဲ့ဓမ္မမိတ်ဆွေတွေအားလုံးကျန်းမာချမ်းသာကြပါစေအဲမူဆန်ပန်းလေးလိုပဲအစင်သာရလန်းဆန်းပြီးတော့စိတ်သွားရိုက်ကိုပါပြီးတော့လူငယ်တန်းနိုင်တဲ့ပုံကိုယ်သူပုံကိုယ်မြတ်တွေဖြစ်ပါစေနေအထွက်မှာရွှေခွက်နဲ့ငွေအပြည့်ကိုခတ်နိုင်ပြီးတော့နေဝင်တဲ့ချိန်မှာကုသိုလ်တရားကိုပွားများပြီးညအိယာဝင်ကန်နေအချိန်မှာတရားသူတရားမြတ်နဲ့အတူတောတာပန်တည်နေတဲ့ပုံကိုယ်သူပုံကိုယ်မြတ်တွေဖြစ်ကြပါစေအိမ်ရှိမှရှိသောလက်လာပါတွေလည်းအိမ်ထဲကိုဝင်ပါစေအိမ်ရဲ့တောင်ဘက်မှရှိသောလက်လာပါတွေလည်းအိမ်ထဲကိုဝင်ပါစေအရှိနောက်တောင်မြောက်လင်းမျက်နှာမှရှိသောလက်လာပါတွေကိုအိမ်ထဲကိုဝင်ပြီးရှိရှိသမျှအတိုက်အခိုက်တွေကိုအိမ်ကိုဆောက်ချသောအိမ်ဆောင်နဲ့ခန္ဓာကိုယ်ကိုဆောက်ချသောကိုယ်ဆောင်နဲ့တည်းရဲ့အကူအညီအထောက်ပံ့ဖြင့်ဖယ်ရှားနိုင်ပြီးအတိုက်အခိုက်တွေကင်းစင်လွင့်ပြောက်ပြီးတော့သူတော်ကောင်းတရားတွေကိုပွားများပြီးကောင်းခြင်းအဖျားပြားနဲ့မင်္ဂလာရှိတဲ့အိမ်တော်မင်္ဂလာရှိတဲ့မိသားစုကျွေးမြေကင်းရှင်းတဲ့မိသားစုစိတ်ချမ်းသာတဲ့မိသားစုတွေဖြစ်ပါစေလို့ကျွန်တော်ကဥစွာပထမဆုတောင်းမေတ္တာပို့သပေးပါတယ်ဒီနေ့ကျွန်တော်အခုဒီထုတ်လင်းလိုက်ဗီဒီယိုလေးကအဓိကဘာအကြောင်းကိုပြောမှလဲဆိုရင်အခုရောက်လာတော့မယ့်၈လပိုင်းတည်းမှာကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေအနေနဲ့ဖျားပန်းလူတဲ့အခါမှာကိုယ့်ကိုအကျိုးပြုစေမဲ့၈လပိုင်းတစ်လတာအတော်အတွင်းမှာကိုယ့်အကျိုးပြုစေမဲ့အကျိုးပြုနည်းပန်း၅မျိုးအကြောင်းကိုပြောပြမှာဖြစ်ပါတယ်အဲကျွန်တော်တို့ဗုဒ္ဓမြတ်စွာဘုရားကိုပေါ့ပန်းလူတယ်ဆိုတဲ့အလေအထားကဟိုယခင်ဘုရားရှင်လက်ထက်တော်ကလေးရရှိတာပါအဲအဓိကကတော့ဖះကိုပန်းလူတယ်ဆိုတာကဖះရှင်လက်ထက်တော်ကလေးကမြတ်စွာဘုရားရှင်စီကိုအဲတက္ကမတွေကလာပြီးတော့မှပန်းနေလူတဲ့အခါမှာဘုန်းကြီးတွေကမေးတယ်ပေါ့နော်အရှင်ဘုရားကိုရှောက်တယ်ပေါ့ရှင်ဘုရားတပည့်တော်တို့ဒီပန်းတွေကိုဘာလုပ်ရပါမလဲအဲဒီပန်းတွေကတပည့်တော်နဲ့လည်းမသက်ဆိုင်ဘူးဒါပေမဲ့တက္ကမတွေကယူယူလာတယ်ပေါ့နော်ကဲဒီပန်းတွေကိုတင့်တော်တဲ့နေရာမှာထားလိုက်လို့ဆိုပြီးတော့မြတ်စွာဘုရားရှင်ကတင့်တော်တဲ့နေရာမှာအလှဆင်ပြီးတော့ထိုးခိုင်းထားလိုက်တာအမှန်ကတော့အဓိကကစိတ်နှလုံးကိုအေဂျင်စီတာပေါ့ကုသိုလ်တရားပွားများတဲ့အခါမှာစိတ်နှလုံးအေဂျင်စီဖို့အတွက်ပြီးတော့ပန်းဆိုတဲ့အနတ်အတက်ကိုရပြီးစိတ်ကိုကြည်လင်တန့်ရှင်းပြီးတော့ကုသိုလ်တရားတွေပွားများနိုင်ဖို့အတွက်လူခိုင်းထားတာပါအဲ့လိုပန်းလူတဲ့အလေထားအိုက်တုံးကလေးရရှိတာအခုအစဉ်အဆက်ပန်းတွေလူကြတယ်အဲ့မှာကျွန်တော်တို့ဘီဒင်ဆရာတွေရဲ့ပြည့်ညက်ချက်တွေတချို့အယူသီးတဲ့သူတွေရဲ့ပြည့်ညက်ချက်တွေကြောင့်ဘယ်ပန်းတွေကတော့မလူကောင်းဘူးဘယ်ပန်းတွေလူရင်တော့ပါဖြစ်တတ်တယ်ဘယ်ပန်းတွေကိုတွဲလူရင်ကတော့ဘလို့ဟိုရံဖြစ်တတ်တယ်ဆိုတော့အတားဟိုဘလို့ခေါ်မလဲအယူဝါဒတွေဆိုတာလေပေါ်လာတာပေါ့နော်အဲ့အယူတွေကိုမမှန်ဘူးလို့ပြောတာမဟုတ်ပါဘူးအဲ့အယူတွေတွေကလည်းမှန်တဲ့တလောက်မှန်တယ်ဒါပေမဲ့အဓိကကတော့ဘယ်ပစ္စည်းကိုမဆိုလူတန်းတဲ့အခါမှာနိဗ္ဗာန်ပစ္စည်းရောဟောတုလို့ရည်စူးပြီးသရာသုံးတန်ပြက်ပြီးတော့လူတန်းနဲ့တစ်ဖက်သူကိုအကောင်းဖြစ်စေသောဆန္ဒပေါ့နော်စိုးချိုးမှုဘူးနော်ရွက်ပြီးလူတာမဟုတ်ဘူးအကောင်းဖြစ်စေလို့သောဆန္ဒနဲ့လူတယ်ဆိုရင်အဲ့ဒီအလူတိုင်းကမုံမြတ်တာပါပဲကဲပြောနေလို့ရှိရင်အများကြီးရှည်သွားမှာဖြစ်တဲ့အတွက်ကြောင့်ရှက်လာပိုင်းမှာအဓိကအဲဘယ်လိုခေါ်မလဲလူတွေကိုအကျိုးပြုစေမယ့်ခொနရသားသမီးကိုအကျိုးပြုစေမယ့်ပန်းငါးမျိုးကဘာတွေလဲဆိုတာဥစွာပထမပြောပါမယ်နံပါတ်1ကတော့ဇပယ်ပန်းမှာဇပယ်ပန်းကရှက်လာပိုင်းအတွင်းမှာခொနရသားသမီးကိုအမတန်အကျိုးပြုတယ်အခုအချိန်မှာဆိုရင်ဆန်စီစားစီးရင်နဲ့ပတ်သက်ပြီးတော့လူတွေကအနေနဲ့များတော့တုံးလုံးချောက်ချပြီးတော့ဟိုတော့ကဖြစ်နေရတာရှိတာပဲဇပယ်ပန်းကိုတက်စိတ်ဖះကိုလူမယ်ပြီးတော့စိန်နာမဏိဂါထာတော့ကိုရွတ်မယ်ဆိုလို့ရှင်ဆန်စီစားနဲ့ပတ်သက်ပြီးတော့မှဆန်စီစားစိတ်အင်္ဂါနံပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့အပူတွေကိုကင်းစေမယ်ရှားဖွေရတာအဲ့ဒါတွေကိုရှားဖွေတဲ့အတွက်အဲ့ဒါတွေကိုရှားဖွေတဲ့နေရာမှာအဲ့ဇပယ်ပန်းတက်စိတ်လူထားတဲ့အတွက်ကြောင့်အဲ့လောက်ကြီးအရင်အားလောက်ထိရှားမခက်ပဲနဲ့ရှားလွယ်လာလိမ့်မယ်အဲ့တော့ဇပယ်ပန်းလေးတွေတွေ့လို့ရှင်တက်စိတ်ပေါ့အပွင့်ရည်လေးတွေတက်စိတ်အဲ့ဒါကိုဖះကိုလူပေးပါလူရမယ့်နေ့ကတော့ကိုယ့်ရဲ့မွေးနေ့လို့နေလို့ကောင်းတယ်ပြီးတော့မိဦးဖောက်ဦးဆရာဦးဆိုလို့ကိုယ့်ရဲ့အဖေးအမေတွေကိုနေလူမျိုးတွေကောင်းတယ်အဲ့လိုနေလေးတွေမှာစပယ်ပန်းတက်စစ်လူမယ်ဆိုရင်အဲကုသိုလ်ကံအမတန်ထူးမယ်အမတန်ကံကောင်းမယ်အဲပြီးတော့အဲ့လိုစပယ်ပန်းတက်စစ်လူရတဲ့အကျိုးကြောင့်ဘာဖြစ်လာမလဲဆိုလို့ရှင်ခုနဆန်စီစားဆေးရှားတာတွေလွယ်ကူလာမယ်ရှားလို့ဖွေလို့ကောင်းလာမယ်အဲ့ဒါနံပါတ်၁ပါနံပါတ်၂ကတော့နှင်းစီပန်းအဝါရောင်ရှိသောနှင်းစီပန်းကိုယ့်ဘက်ဖះကိုလူရမယ်လူရမယ့်နေ့ကဗုဒ္ဓဟူးနေ့လူဖို့လိုအပ်တယ်ဗုဒ္ဓဟူးနေ့လည်းရတယ်ဗုဒ္ဓဟူးနေ့ညရာဟုဆိုလည်းရတယ်အဝါရောင်ရှိသောနေ့စီပန်းကိုလူရင်ဘာဖြစ်လာရဲဆိုတော့ပေါင်နှံထားတဲ့ရွှေကိုပြန်ရွေးနိုင်မယ်ကျွန်တော်တို့မြန်မာလူမျိုးကရွှေသိမ့်ကြိုက်တာရွှေသဲကြိုက်ကြိုက်ဒါကြောင့်မို့ကျွန်တော်တို့ခက်ခဲစကားတချင်းနေတောင်ရှိပါလေဝါဝါမြင်တိုင်းရွှေအစ်စ်လို့မထင်လိုက်ပါနဲ့ဆိုတာပေါ့နော်အဲကျွန်တော်တို့မြန်မာလူမျိုးတွေကရွှေဆိုရင်ဟိုဟာသူများအထင်ကြီးခံဖို့အတွက်ကိုယ့်ရဲ့ဦးစားနာစားအတွက်ကိုစိတ်လုံခြုံမှုအတွက်ပါရန်ကြိုက်
ာကြိုက်တယ်ဝယ်တယ်ပတ်စံလေးရှိရင်ရွှေလေးပြေးလို့တယ်စားဖို့တားဖို့အတာထားတော့ရွှေအရပြေးလို့တာလူရင်ပြန်ပေါင်သုံးတယ်အဲဆွဲကြိုးလေးဝတ်ပြရတယ်နှာထောင်းလေးဆွဲပြရတယ်လက်ပတ်ကလေးဝတ်ပြရတယ်ဆိုလို့ရှိရင်ကုကုကမန်နေတက်ပြီးတော့ဟာငါဝတ်နိုင်လေဆိုကြွားကျင်တာပေါ့နော်ဒါဟာယူသားတဲ့စိတ်တစ်ခုပါပဲသူ့မှာကြွားကျင်တာမကောင်းတဲ့စိတ်နဲ့မဟုတ်သူ့နိုင်တာလေးသူ့ရှိရလို့သူကြွားကျင်တာမြန်မာလူမျိုးတွေကရွှေသိမ့်ကြိုက်တာဒါပေမဲ့အဲ့ရွှေတွေမြဲလားဆိုမမြဲဘူးအကြောင်းအမျိုးမျိုးကြောင့်အဲ့ရွှေတွေကိုပြန်ပြီးတော့ပေါင်သုံးရတယ်ပေါ့နော်ပြောင်းကုန်တယ်ပေါ့အဲ့တော့အဲ့ခုနကကျွန်တော်ပြောတဲ့အဝါရောင်နင်းစီပန်းကိုဖျားလူမယ်ဆိုရင်ရွှေပေါင်သုံးရတဲ့ကိန်းကလည်းလွတ်မယ်ပေါင်နှံထားတဲ့ရွှေတွေလည်းပြန်ရွေးနိုင်မယ်ရွှေလူရွှေစားလုံနိုင်မယ်ဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့လက်လာပါလဲရွှင်လန်းလာပါလိမ့်မယ်အဲ့ဒါတော့ဒုတိယပန်းပေါ့နော်တတိယပန်းကတော့တစ္ဆာပန်းသစ္စာပန်တက်စီလူပါမယ်တဲ့အဲလောကကြီးမှာကျွန်တော်တို့ကနေ့စဉ်မနဲ့မူးလင်းလို့မျက်လုံးနှလုံးဖွင့်တာနဲ့လူချင်းစကားပြောရတယ်အရင်ဆုံးကွန်ပျူတာစုနဲ့စကားပြောပြီးတော့အိမ်ရဲ့တစ်စိမ့်မိတ်ကအပြင်ကိုထွက်လိုက်တာနဲ့အပြင်မှာရှိတဲ့မြလူဖော်ကိုင်းဘက်တစ်စိမ့်လူစိမ့်လူချက်ရင်းနှီးတဲ့သူမရှိနေတဲ့အကုန်လုံးနဲ့စပြီးစကားပြောပါပြီအဲ့ချိန်ညာလို့ရှိရင်အဲ့ပြောတဲ့သူတွေထဲမှာမတူတော်တွေပါတယ်သူတော်ကောင်းတွေပါတယ်သူယုံမာတွေပါတယ်ကောက်ကျစ်ဆင်းလဲတဲ့သူတွေပါတယ်အဲတပိုးတဲကြည့်တဲ့လူငနွားတွေပါတယ်အဲ့လိုလူမျိုးတွေနဲ့ပြောဆိုတဲ့နေရာမှာကိုယ့်ရဲ့အာနာဇက်အောင်ပြီးတော့သူတို့ရဲ့မကောင်းတဲ့အယုဒ္ဓအနတ္တအကြံစီတွေကိုယ်မလွှမ်းမိုးနိုင်ဖို့အတွက်ကိုကိုယ့်ဘက်ကအာနာဇတ်ထက်ဖို့ကိုယ့်ရဲ့မေတ္တာသစ္စာတရားလွှမ်းမိုးနိုင်ဖို့အတွက်ကိုသစ္စာပန်းလူပါမှာသစ္စာပန်းကအကောင်းဆုံးကတော့အနီရောင်ပေါ့နော်တကယ်လို့မရခဲ့ရင်လည်းအဆင်ပြေတဲ့အရာပေါ့တက်စီလူပါမှာသစ္စာပန်းအရန်စီးကြည့်တဲ့အခါမှာသစ္စာပန်းအစီးရတက်စီလူရင်လည်းမလွယ်တော့ဘူးအဲ့တော့ကျွန်တော်တို့ကသစ္စာပန်းကိုဝယ်ပြီးတော့သစ္စာပန်းတစ်ခက်မှာ၄ပွင့်ပါရင်၄နှစ်ယူလိုက်တော့နောက်တစ်ခက်က၅ပွင့်ပါရင်၉နှစ်အဲ့လိုမျိုးကောက်ကခမန်းကြီးပေါ့နော်ကိုယ့်ရဲ့တက်စီသစ္စာပန်းအပွင့်ရည်ကိုယူပြီးတော့မှဖျားကိုလူပါမှာသစ္စာပန်းလူတဲ့နေရာတော့အကောင်းဆုံးနေရာတနည်းနည်းနဲ့ပိုကောင်းတယ်ခင်ဗျအဲ့နေ့လေးလည်းလူလို့ရပါတယ်ပေါ့နော်နောက်တနည်းလည်းရှိပါတယ်ဒါပေမဲ့တနည်းငွေတွေကတော့ပိုကောင်းတာအဲ့နေကိုလူလို့ရှိရင်ကိုယ့်ရဲ့အောင်တက်ကပိုကောင်းတာပေါ့နော်နောက်ထပ်ပန်းတစ်ခုအနေနဲ့ကတော့ကြာပန်းပေါ့ဒီဘက်ခေတ်ဒီရာဒီမှာကြာပန်းရှားတော့ရှားတယ်ဒါပေမဲ့ဟိုရှိတော့ရှိရပေါ့နော်အဲ့ကြာပန်းကိုဘာကြောင့်လူခိုင်းလဲဆိုရင်ဘရုံမှာကြာပဲဖြစ်ဖြစ်ရိုးရိုးကြာပဲဖြစ်ဖြစ်ကြာလူမယ်ဆိုရင်ကြန့်ကြာနေတဲ့အကျွေးရှင်တွေကြန့်ကြာနေတဲ့လုပ်ငန်းအောင်မြင်မှုတွေကြန့်ကြာနေတဲ့အခက်အခဲတွေအားလုံးကိုဖြေရှင်းနိုင်မယ်ကိုဆက်ချင်တဲ့စိတ်တော်ရှိတယ်ကျွေးမဆက်ချင်တဲ့လူဆိုတော့လောကကြီးမှာမရှိဘူးဆက်ချင်တယ်ဒါပေမဲ့အဲ့ဆက်ဖို့ကြန့်ကြာနေတယ်အဲ့ဒီကြန့်ကြာနေတာကိုမြန်မြန်ဆက်နိုင်ဖို့အတွက်ကြာပန်းဖျားကိုလူပေးရမယ်ကိုကသူများစီကရစာရှိတယ်မရဘူးကြန့်ကြာနေတာပြန်ရဖို့အတွက်အဲ့ကြာပန်းဖျားကိုလူပေးရမယ်အဲပြီးတော့အဲ့ကြာပန်းလူတဲ့အတွက်ကြောင့်ကိုရဲ့ခန္ဓာကိုယ်ကိုရှိန်ဝါပေါ့နော်အရှိန်ဝါတောက်လာတယ်ဟာအရင်တော့ကမချောဘူးအခုနောက်ပိုင်းချောတယ်ပေါ့အဲအခုတချို့ဆိုကျွန်တော်ကိုပြောတယ်ဆရာချောလာတယ်ပေါ့အဲအမှန်တော့ချောလာတာမဟုတ်ပါဘူးချစ်တဲ့စိတ်နဲ့ကြည်လို့ပါကျွန်တော်နောက်တာပါအဲ့တော့ကျွန်တော်ကဘာလဲဆိုကျွန်တော်ကြာပန်းမကြာခန္ဓာလူတယ်အဲ့ဒီကြာပန်းလူတဲ့အတွက်ကြောင့်မို့အခုနပြောသလိုဖုံးကန်ဆရဏတက်တယ်ခန္ဓာကိုယ်ရပြောင်းလဲလာတဲ့သဘောတရားကိုလူတွေကလက်ခံလာတယ်ပြီးတော့ကြန့်ကြာနေတဲ့အရာတွေကိုလင်းမြန်စေပါတယ်ခင်ဗျာနော်အဲ့တော့ကြာပန်းဖျားကိုလူပေးပါအဲ့ဒါတော့ဘယ်နည်းလူလူတပွက်လောက်လူရင်ရပါတယ်နောက်ဆုံးပန်းကတော့ခရီးပန်းဒီရာကြီးကတော့ခရီးပန်းမရှိတော့ဘူးခင်ဗျာအဲရှိတဲ့အပင်ရှိတယ်လို့မရှိတဲ့ပင်ကတော့များသွားပြီမိုးကြတာများတဲ့အတွက်ကြောင့်မို့အဲ့တော့အဲ့ခရီးပန်းနေရာကိုတနင်းလာနံဖြစ်တဲ့ပန်းဘာပန်းရမလဲကခခကငါပေါ့နော်ဥပမာတနင်းလာနံနဲ့ပတ်သက်တဲ့ပန်းဥပမာကန်ကောပန်းခရီးပန်းအဲဒါလေးပဲရှိရနော်တနင်္လာနံနဲ့ပတ်သက်ပါမရတဲ့အဆုံးကြရင်တော့ခရီညွန့်တို့ဂန်းကောညွန့်တို့ဖျားကိုလူပါမှာပေါ့အဲ့ဒါလည်းတက်စီလူပါမှာအဲ့ဒါဘာကြောင့်လူခိုင်းလဲဆိုတော့ရှစ်လပိုင်းမှာခုနှစ်ရက်သားသမီးတွေကတနင်္လာနံငွေကန်နည်းနည်းလေးလွှဲကျင်နေတယ်ငွေကန်ကောင်းမှုတက်ကိုတနင်္လာနံပန်းတက်စီဖျားကိုလူတယ်ဆိုရင်ငွေကန်ကောင်းစီမယ်လို့ပြတယ်အခုကျွန်တော်ပြောတဲ့ပန်းတွေကဘယ်ပန်းကဘလို့အကျိုးရှိတယ်ဆိုတာကိုကသိတယ်တော့ဘယ်အကျိုးကိုလူကျင်လဲဘယ်ပန်းကိုလူကျင်လဲကိုယ့်ကိုယ်ကိုဆုံးဖြတ်ပြီးအဲ့ပန်းတွေကိုလူပေးပါဒီဗီဒီယိုလေးကို like and share လုပ်ပြီးတော့မှတ်သားထားဒီဗီဒီယိုအတိုင်းလေးလူပေးရှစ်လပိုင်းမှာသင်တို့ရှာဖွေရတာအရင်ထက်ပိုပြီးတော့ကောင်းလာမှာပါဒီဗီဒီယိုကိုကြည့်ပြီးကျွန်တော်ကိုချစ်တဲ့သူတွေကချစ်တဲ့မျက်စိနဲ့ကျွန်တော်ပြောတာလေးကိုနားထောင်ပြီးတော့ဘဟုသုတအနေနဲ့ရောစိတ်စေတနာစိတ်နဲ့ပါကျွန်တော်ပြောတဲ့အတိုင်း like လုပ်ကြမဲ့သူရှိတယ်လို့ပဲဒီဗီဒီယိုကိုကြည့်ပြီးတချို့ကမြစည်းရစိတ်တခုခုတော့ဟိုဘယ်လိုခေါ်မလဲအပြစ်မြင်ကျင်တဲ့မျက်လုံးနဲ့ကြည့်ပြီးတော့ပြောမဲ့သူတချို့လည်းရှိတယ်။သူတို့ကဘာပြောမလဲဆိုရင်ဗုဒ္ဓဘာသာမှာဘာလူရင်ဘာဖြစ်မယ်ဆိုတာဘယ်သူမှအဲ့လိုမျိုးဘာလူကျင်တဲ့စိတ်နဲ့လူကျင်စိတ်တစ်ခုခုနဲ့လူရင်ဘာကုသူမှမရဘူးဆိုပြီးတော့ပြစ်တင်ပြောဆိုမဲ့သူတွေလည်းရှိပါတယ်။အဲသူတို့ဘယ်လိုပြောမလဲဆိုတော့ဥပမာပေါ့ကျွန်တော်ဟိုဆွနော်တင်တင်တော့ပစ္စည်းဆယ်မျိုးပေါ့နော်အဲဆွနော်ကတ်တင်တော့ဆွနော်ကတ်တင်တော့ပစ္စည်းဆယ်မျိုးဆိုတာကိုကျွန်တော်ပြောဘူးလေအဲတုန်းကဒီလူစိတ်နဲ့ဒီလူလူဘာကုသူမှမမြအောင်ဆိုပြောတဲ့သူတွေရှိတယ်အဲ့တော့အဲ့ဒီလူတွေကိုကျွန်တော်ဟိုရည်ချင်တယ်ပေါ့နော်အဲ့လိုသာပြောကြည့်ဆိုရင်စုပန်တယ်ဆိုဗန္နာသွားထားမယ်လေကျွန်တော်ပြောတာနော်ဖျားတော်မှသူစုပန်ခဲ့တာလေနော်ဖျားအလောင်းနေအလောင်းနေကသူတို့ဖျားဖြစ်ချင်တဲ့အတွက်ကြောင့်သူတို့တတ်နိုင်တာကိုလူပြီးတော့ဒီအလူကြောင့်စုထူးပန်ခဲ့တာဖျားစုပန်ခဲ့တယ်အဲပုံကိုယ်ရဲပုံကိုယ်စုပန်ခဲ့တယ်အများကြီးရှိတယ်အလူဒါလူချင်းလို့ဒါလူပြီးစုပန်တာ
မျိုးတောင်ကပုံကူတွေတောင်ရှိခဲ့သေးတာပဲပေါ့နော်ကျွန်တော်တို့တာမန်လူသားတွေအနေနဲ့ကျွန်တော်တို့ရဲ့ကံကောင်းခြင်းအကြောင်းတရားအတွက်ကျွန်တော်တို့ယုံကြည်ကိုးကွယ်တဲ့မြတ်စွာဘုရားရှင်ကိုကျွန်တော်တို့ကကျွန်တော်တို့စိတ်ထဲကတရားတအားထက်သန်စွာပြီးကျွန်တော်တို့လည်းအစီပြေစီခြင်းအလို့ကမြတ်စွာဘုရားရှင်ကိုလည်းလူခြင်းနဲ့စိတ်နဲ့လူတာပါအကုသို့မဟုတ်ပါဘူးအကုသို့မဖြစ်ပါဘူးဒီလိုလောဘစိတ်နဲ့လူရင်ကုသိုလ်မရဘူးဆိုလို့ပြောပြီးတော့မှမလူပဲထိုင်နေမယ်ဆိုရင်ဘာမှလည်းဖြစ်လာမှာမဟုတ်ဘူးဘယ်တော့မှဆိုနံပါတ်1ခြေလမ်းလမ်းပြီးမှနံပါတ်2ဆိုတာလမ်းမှာပါလောဘစိတ်နဲ့လူတာမဟုတ်ပဲလူနိုင်တော့အကောင်းဆုံးမှန်ပေမဲ့လူတွေဟာထမင်းသုံးတဲ့အတွက်နေ့စဉ်ယုံကန်နေရတာအယံခက်ခဲတယ်ဒီလိုလေးတွေလူပါဒီလိုလေးတွေကုသိုလ်ရမယ်လို့ပြောတော့မှဒါလေးတွေလူကျင်တဲ့စိတ်နဲ့လူလိုက်တော့အဆင်ပြေလာတော့နောက်တရရမရဒါလေးကတော့လူကျင်တဲ့ဆိုစိတ်ကလေးဖြစ်လာတာဒါပဲလောကကြီးမှာပေးပြီးမှပြန်ရတာပါနော်အဲ့တော့တချို့ကတော့ဘေးတိုင်ဘူးတော့ပြောပြီးတော့မှအဲ့လိုပြောမဲ့သူတွေရှိတယ်ဘလို့ပဲပြောပြောပါပြောတဲ့သူတွေအကုန်လုံးကိုကျွန်တော်ကမြစ်တာထားတယ်အဓိကကျွန်တော်ပြောချင်တာကကျွန်တော်ပေးတာကိုတန်ဖိုးရှိတဲ့သူတန်ဖိုးတည်တဲ့သူရမယ်တန်ဖိုးနေတဲ့သူတန်ဖိုးမဲ့တဲ့သူတန်ဖိုးမရှိတဲ့သူကတော့ကျွန်တော်ပေးတာကိုမြင်မှာမဟုတ်ဘူးဒါပေမဲ့အဲ့ရခြင်းမရခြင်းဆိုတာအထက်ကိုအလူရည်ဆက်လက်နဲ့မကွာလူဒန်းတက်တဲ့ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေရဲ့ချစ်ဆရာကောင်းတဲ့အလေးအထားဒလေးလေးကိုကျွန်တော်ကထပ်ပြီးတော့နိဗ္ဗာန်ဆောင်လုပ်ပေးတာပါဒါကြောင့်ကျွန်တော်ပြောတဲ့ဒီအတိုင်းခုနှစ်ရက်သားသမီးတွေရှစ်လပိုင်းမှာထူးထူးဆန်းဆန်းပြအောင်လို့ထူးထူးခြားခြားပန်းလေးကိုလူကြရအောင်ပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်